အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကတော့ NVL ကျွန်တော်ဒီနေ့မှာတော့ Microtech က Reddit တွေကအစ်စ်လားအတူလားကိုကြည့်ပေးတော့မှာဖြစ်ပါခင်ဗျာအဲဒါကြောင့်မလို့ကျွန်တော်ဒီဗီဒီယိုကိုအချိန်မဆွဲဘဲနဲ့စလိုက်ရအောင် Okay ဆိုတော့ဒီပထမဆုံးဟာလေးကတော့ဆယ်လေးပေါ့ဟုတ်ဒီကတော့သူတို့လောက်ထားတော်တော်လေးကြာမှာမလို့ကျွန်တော်ကိုယ်တိုင်ကတော့စမ်းစရာမလို့ထင်ပါတယ် But yes big PV အဲ့တော့ဒီမှာ Wait မိုက်တယ် Oh တကယ်မိုက်တယ်ဟာเอ้ยဒီမှာကြည့်ဒါဒါတွေကဘာလို့ခေါ်လဲ grindstone မလား grindstone နဲ့နေရင်ကလိုက်ရယ်နော်ဟုတ်ဒါဆိုရင်ကျွန်တော်တို့ micro မှာသွားဆန်းလိုက်ရအောင်ခမရ let's go all right ဆိုတော့ကျွန်တော်တို့သူတို့က wall လောက်တယ်ပြီးရင် grindstone နဲ့ဒါဘယ်လိုလောက်တာပါလဲဒီမှာတစ်နှစ်တစ်နှစ်ပြီးရင်တောင်မှဟုတ်တို့လောက်တာဒီလိုတော့မဟုတ်ဘူးဟိုဒီခဏတောင်းမို့ဒီလိုထွန်းရှိမယ်ဝေးရပဲထင်တယ်အော်မီယောက်ဟာဟုတ်တော့ရတဲ့နေအာမဟုတ်ပြန်ဦးတို့ဘယ်လိုလောက်တာလဲပစ္စတန်နဲ့ဘတန်တစ်ခုနဲ့အမောတုံးလို့မရအောင်ခါတူဟာပြန်ကြည့်အောင်သူတို့ကတရားဘယ်လိုလောက်တာလဲဟာခါဒီထဲမှာရေးထားတာလုံသည်အဲ့ဒါလုံးလို့မရအောင်ထင်နေဗျအဲ့တော့ကျွန်တော်ဘဲတော့မှာတော့လုံးလို့မရအောင် Java မှာပဲရမယ်ထင်နေအဲ့ဒါကြောင့်မလို့ကျွန်တော်လည်းပြီးတော့ downvote ပေးလိုက်ပါတယ် sorry ပါအိုးတကယ်မိုက်တယ်ဒါတော့ fan တလေးပေါ့ဟိုဆိုခုဒါလေးက shulker box ပြီးရင်ဒါလေးက guardian ပြီးရင်တရပါလေဟိုဟို phantom အဲ့ဒါမဲလေးအယိုးရှိတာပဲနော် creeper so weird အဲ့တော့ကျွန်တော်တော့ avoid ပြီးတော့ဘာရှိအောင်လဲလာနားအောင်ကြည့်မယ် all right မုတ်ချက်လိုက်မယ်ยอไปตัวนี้เอาไอ้ใครมันหลุดอ่ะโอ้โอ้โอ้อะโอ้งาญเศษตัวมาบีญเศษเป็ดတော့แม้โนโนโนกะเลียไม่จี้อ่ะเออกะเลียนี่แต่แฟมิลี่เฟรนด์ลี่ไม่ผิดหรอกดาวน์โหลดไปได้มั้ยเปียโอชิมอนิเมนต์ออฟซิเดียนเนี่ยโหลดไล่ได้ยังไงတော့ไม่หมายอยู่ดําแม้obsidian လောက်တာတော့တော်တော်လေးကြာမှာ။ဟုတ်ဒါလေးကဘာလဲ ?136 beacon ။ Oh, သူ beacon ကိုအယောင်ဆုံးနဲ့လောက်တာ။ Oh, တကယ်မိုက်တယ်။တကယ်မိုက်တယ်။ avoid ။အဲသူဒါဘာနဲ့လောက်ရလဲ။ Oh, ဟို mic cut တွေ။ All right. ဟုတ်မိုက်တယ်။ DND DNA လှုပ်တယ်လို့ပုံစံမျိုး။ Yo. avoid big pp ပြောတာဘာလဲ ?hop house behind you.ตัวดาสอดท่าละจาเลยอ่ะมะซูบูมะซูบูดําแม้ยังไงแล้วไม่ไม้ติโลเว้ยอ่ะတော့บ้าไม่ไปอูฉันท่ามั้ยดาတော့จองยาเคซัมพิวพี่เห็นเดียวบาเลยเอ้ยอ๋อติเป็นแท้มาเอ้ยติเป็นแท้มาတော့หมูดําแม้ติเป็นโลโลบาโลโลพี่ก็บลูย่องเลยกว่าตู่อนาคต environment เนี่ยตะเกเว้ยตัวแบลนเลยว้าวซุกคูအဖို့အဝေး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 တော့ပါလေ hardcore အော်ဒီ yo he made this with hardcore mode တတော်လေးခက်မှာအရင်မိုက်တယ်ဒါရပါလေမှန်လေလားဟုတ်တယ်မှန်လေ focus ultimate pp yo focus တော့ပါလေ no sign of day 132 no sign of help maybe it's time to give upNo, yo. မကိဖမ်းနေရောမမေအဖို့ပေးလိုက်တယ်။ဝိုးမိုင်လုံးပါတယ်ဟာ။ Oh, warden, ဒါ warden အစ်စ်လာမဲ့ကောင်။ 1.7 day မှာတစ်လာမဲ့ကောင်။အခု snapshot မှာတော့မရှိသေးဘူး။တကယ်မိုက်တယ်။ပြီးတော့ high quality တကယ်။ဟို Minecraft, oh Minecraft အယုတ်ကြီး။သူ့အဖေကနေပြီးတော့သူ့အဖေကနေပြီးတော့သူ့ရဲ့9နှစ်ကလေးအတွက်လုပ်ပေးတာတဲ့။မိုက်တယ်။
ဒီတေးလေး zoom လာအောင်ဒီတေးလေးမြင်နေရတော့မယ်နော်ဒါပေမဲ့ဘာကင်မရာတုံးလာလဲတော့မသိဘူး noise တွေထားတယ်အဝေးကနေကြည့်ရင်တော့အရမ်းမိုက်တယ်ဝိုးဟေးဟေးရှေ့ဆရာလေးအရမ်းမိုက်တယ် very good father yo big pp ဟမ်ဟုတ်ဒါတကယ်ဖြစ်လို့လား survival world ဟုလောက်လိုက်တာဒါဖြစ်လို့လားဒီဗီဒီယိုကြည့်ရှုနေတဲ့သူတွေထဲမှာဒီလိုမျိုးဟာမြင်ဘူးရင်မြင်ဖူးတယ်ဆိုတာကိုယ်တိုင်စောက်တာမဟုတ်ဘဲနဲ့လေ Survival Wall အတက်လုပ်ပြီးတော့သူ့အလိုလိုစပွန်လာတဲ့ဟာမျိုးမြင်ဖူးကြလားမြင်ဖူးရင် comment ပေးတော့ကြပါခင်ဗျကျေးဇူးပါဝေးဒီမှာအရန်မိုက်တာတစ်ခုတွေ့တယ်ဗျကျွန်တော်အောက်ကိုတော်တော်လေးဆွဲလာခဲ့ရတယ်လာကြည့်အောင်အဲဂျိုဂျိုတခြင်းဘဝေးဟာဝေးဒါကဘာလဲ stat user တွေလားကျွန်တော်မမြင်ရဘူး Yo, I can see the stat. ကျွန်တော်မမြင်ရဘူး Wait, ဒါကဘာလဲ Attack on Titan လားလာချိုချိုလားရုပ်ရှင်လား Attack on Titan လား Shingeki no Kyojin လားတဲ့ပါ anime တွေဟာချိုချိုတခြင်း play နေရပဲ Very cool ဒါပေမဲ့ copyright မိမလားတော့မသိဘူးမမိရင်ပြော upvote copyright တစ်ခါမိရင် download ပြန်ပေးမယ် thank you ဗျဟို save ထားလိုက်မယ်ရော save ထားလိုက်ပြီအေးသူငယ်ချင်းတို့သူငယ်ချင်းတို့နောက်ထပ် comment တစ်ခုတွေ့တယ်ဗျဒါတော့ tutorial ဒီ tutorial က lava ကိုဖောက်မြင်နေတဲ့ lava ကိုဖောက်မြင်နေ okay ဒီမှာအိုးမြင်ရတယ်ဟာသူကဒါဘာတိုင်းလောက်လာလဲ slime တွေနဲ့နော်တကယ်မိုက်တယ်ဟာ Oh, that's progress. ကဲဒါကြောင့်မလို့ micro ထဲမှာသွားဆန်းလိုက်ရအောင်ကျူကျူကောလ်ဒဝေးဒဲဒဲဒဲ Alright, so ဒီကတော့ flat wall မလို့ခုနကလို့ lava ရှိတဲ့ cave တွေတော့မရှိတော့ဘူးဒါကြောင့်မလို့ကိုယ်တိုင်း lava ကိုဖန်တီးမယ်ပြော lava ဖန်တီးတဲ့ဆက်ဟုတ်လားဟို lava ဖန်တီးတဲ့ bucket ပြီးဒီမှာ cobalt stone တွေယူထားလိုက်မယ်တပါလေအော်ဟုတ်ဆိုတော့ဒီမှာဒီနေရာကိုလာဘာနဲ့ဖြည့်မယ်အလဲမှာပေါက်ဖြစ်နေဟာဘာလို့လဲဟိုတော့ဟုတ်တော့မှမဟုတ်ခံမဲပြီးချက်တော့ slime slime နေနဲ့လုံးမဲ့ slime block ပြီးရင်တကယ်မြင်ရမလား moment of truth moment of truth ရော့ဆာမမြင်ရဟာဘာလို့လဲမြင်ရဟာဟဲ့တချင်းလားဟိုပြန်လို့ကြည့်မယ်သိလို့ထင်တယ်မမြင်ရတာဘာလို့လဲဟိုတေးသေးလေးတော့မြင်ရပေမဲ့အရင်ဟုတ်ဘူးဘယ်မမြင်ရဟုတ်ဟုတ်မြင်ရဟုတ်ဒါမှမဟုတ်ငယ်လို့ဒီလိုလုပ်မယ်ဆိုရင်ဘာမြင်ရဟုတ်โอเคဆိုတော့ဒီကတော့မရပါဘူးအဲ့တော့ down vote ပေးပါမယ်ဆိုတော့ဒီကတော့တကယ်မရဘူးရော့ sorry ပါဆိုတော့ဒီဗီဒီယိုမှာတော့နောက်ဆုံးဖြစ်တဲ့ဒီဗီဒီယိုမှာတော့နောက်ဆုံးတစ်ခါ Reddit တစ်ခုဖတ်မယ်ပေါ့နော်ဖတ်မယ်ဆိုတော့ထက်ဒီဗီဒီယိုကိုနောက်ဆုံးပဲကြည့်မယ်ပြီးရင်နောက်ထပ်ဗီဒီယိုတွေဒီ episode အတွက်ကတော့ဒီလောက်ပါပဲဘယ်လိုရမလဲကျွန်တော်လည်းတိမ်ပြောတယ်ဗျဒါပေမဲ့သူစောက်ထားတာတော်တော်မိုက်တယ်ဟာဟိုဒါက barrier တွေနဲ့ storage အတွက်ပြီးရင်အောက်မှာ gold ပြီးရင် glass ပြတ်သူအောက်မှာပါကြီးလဲ handy block လားမဟုတ်ပါဘူးပြီးတော့ sea lantern လို့ခေါ်လာဘာလို့ခေါ်လဲဟိုတော်တော်မိုက်တယ်ပြီးတော့ခေါင်းတွေအကောင်တိုင်းရဲ့ခေါင်းတွေပေါ့ဒါကြလူခေါင်းဒီဟိုကတိရစ္ဆာန်ခေါင်းမဟုတ် mob တွေရဲ့ခေါင်းပေါ့ cool a vote ဝေးခဏဒီကလည်းဆန်းအောင်မယ်အိုးမိုက်တယ်ဟာအဲ့တော့ micro ထဲမှာသွားဆန်းလိုက်အောင်ခင်ဗျအ
scaffolding, tu ah scaffolding ye pi yin android android တခုပြီးရင်အာပြီးရင်ပါပါလေပြီးရင် quest ဆိုမှဟိုလို pillar quest ထင်တယ်ရရ pillar quest ဘလော့တခုရော့ပြီးရင်ရော့โอ้ยาเลยฮะโอ้ตะเกไม่ได้ตะเกไม่ได้ฮะสรุปดีอ่ะนี่ก็တော့10 out of 10 out of 10ပြီးရင် F vote လဲရတယ်တကယ်ပဲမိုက်လို့ပါအဲ့တော့သူငယ်ရှင်းဒီဗီဒီယိုကိုချိန်နဲ့တက်ခဲလားခင်ဗျချိန်နဲ့တက်ခဲရင်တော့ like and share ပြီးရင် subscribe ပြီးရင်ပေးတော့ဟောင်းလို့လည်းဒီဗီဒီယိုပါအောင်တော့မချိန်နဲ့တက်ခဲရင်တော့ dislike ရဲပြီးရင် comment မှာဝင်ရောက်ပြောပြတော့ရပါဘယ်နေရာမှားခဲ့လဲပေါ့ပြီးရင်ပြီးအကုန်လုံးပဲဒါပဲ